အားလုံးပဲမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေကျွန်တော်တို့ဒီတစ်ပတ်ဂျာရက်မှာပဲအင်္ဂလန်ပရီးမီးယားလိပွဲစီအဖြစ်အင်္ဂါဗိုလ်တဘူးနေ့တွေမှာဇက်တိုက်ကန်ဖို့ရှိတယ်အဲ့ဒါကတော့ဒါကျွန်တော်တို့ပွဲရွှေ့ထားတဲ့ပွဲစဉ်တွေကန်ဖို့ရှိပြီးတော့ကြာသပတေးနေ့မှာတော့ EFL Cup ရဲ့ Semi Final ဒုတိယအကျော့ပွဲကန်ဖို့ရှိတယ်ဆိုတော့ EFL Cup က Semi Final ပထမပွဲစဉ်ကိုChelsea နဲ့ Tottenham Hotspur တို့နှစ်ကြောကန်ပြီးတဲ့အချိန် Chelsea က Spurs ကွင်းမှာရောသူတို့ရဲ့ကွင်းမှာပါနှစ်ပွဲစလုံးနိုင်ပြီးတော့2022ရဲ့ EFL Cup Carabao Cup Final ကိုတက်သွားခဲ့ပြီးဒုတိယ Semi Final အဖြစ် Liverpool နဲ့ Arsenal တို့ကန်ရတယ်ပထမအကျော့ Liverpool ရဲ့ Anfield ကွင်းကပွဲကိုပြီးခဲ့တဲ့ပတ်ကြာပြီးနေမှာကန်ခဲ့တုန်းက Arsenal နဲ့ Liverpool တို့ဂိုးမရှိသေးကြခဲ့တယ်။အဲ့ပွဲတုန်းက Granit Xhaka ထုတ်ခံရတဲ့အတွက် Arsenal တဲ့မှာတယောက်ရော့နဲ့ကစားခဲ့ရပြီးတော့မှတကယ်ကို defensive performance ကောင်းနဲ့ Arsenal တဲ့ကဒါအဝေးကွက်မှာတီးကန်လိုက်တယ်လီဗာပူးအတွက်တော့ဒါဒုတိယအကျော့ကို Emirates ကွက်မှာလာကန်ရမယ်ဆိုတော့ဒီနှစ်သင်းက EFL Cup လို့ခေါ်တဲ့ Carabao Cup ကိုနောက်ဆုံး300ဒီဇက်တိုက်တွေ့ထားတယ်ပထမပြီးခဲ့တဲ့100ဒီကျော်အိုက်တုံးက Unai Emery လက်ထက်တုံးက9ဂိုးစီတီကြားခဲ့တယ်ပယ်နယ်တီဆုံးဖြတ်မှာလီဗာပူးနိုင်ပြီးတော့နောက်စစ်တက်သွားတယ်ပြီးခဲ့တဲ့ရာသီတုံးကတော့ Anfield ကွင်းမှာဂိုးမရှိတီကြားခဲ့ပြီးတော့ပယ်နယ်တီဆုံးဖြတ်မှာ Arsenal ကကြော်ပြီးနောက်စစ်တက်ရောက်ခဲ့ပေမဲ့ဒီနေ့ရာသီမှာကျတော့ Semi Final အဆင့်မှာတွေ့ခဲ့တယ် Anfield မှာကန်တဲ့ပွဲမှာပဲဂိုးမရှိတီကြားပြီးတော့သူတို့ဒုတိယအကျော့ဆက်ကစားရမယ်ခုကစားရမှာက Arsenal ရဲ့ Emirates ကွင်းဖြစ်တယ်ဆိုတော့ဒီနှစ်သင်းကြားမှာထိတ်တိုက်ဆုံတွေ့မှုတွေကိုကြည့်ရင်လီဗာပူးဟာ Arsenal ကိုပရီးမီးယားလိမှာဆိုရင်တော့ဇက်တိုက်ရလက်ကောင်းတွေကိုပိုင်ဆိုင်ထားတဲ့အသင်းပဲ Arsenal ကပြီးခဲ့တဲ့100ဒီကျော်တုန်းကလီဗာပူးကို2ဂိုးတကိုးနဲ့နိုင်ခဲ့တာကလွဲရင်ဒီနှစ်သင်းကြားထိတ်တိုက်ဆုံတွေ့မှုမှာယာဂန်ကလော့ရဲ့အသင်းက Arsenal ကိုတော်တော်လေးကိုအသာစီးရထားတယ်ဒါပေမဲ့ဒီနှစ်သင်းကြားမှာ Emirates ကွင်းမှာကန်ထားတဲ့ရလက်ကိုကြည့်ရင် Arsenal ကပြီးခဲ့တဲ့ရာသီတုန်းကအင်ကွင်းမှာ3ဂိုးပြတ်နေရှုံးတယ် Emirates ကွင်းမှာပဲလီဗာပူးကိုသူတို့ 2-1 နဲ့တစ်ချိန်ပြန်နိုင်ပြီးတော့ဒါလီဗာပူးက Arsenal အသင်းကိုရလက်ကောင်းပြီးတော့ Arsenal ကွင်းမှာနိုင်ထားတယ်လေရှိတယ်ဒါပေမဲ့ဒီနှစ်သင်းကြားမှာဖလားပြိုင်ပွဲလည်းဖြစ်တယ်လက်ရှိArsenal အသင်းရဲ့ခြေစွမ်းနဲ့လီဗာပူးရဲ့ခြေစွမ်းပိုင်းကိုနိုင်ရှင်တဲ့ခါမှာလီဗာပူးရဲ့အဓိကစူပါစတာတွေမပါတဲ့အတွက်ကြောင့်အတိုင်းအတာတစ်ခုကပ်ကအရန်မကြီးတော့တဲ့အခြေအနေမျိုးရှိတယ်ဆိုတော့ Arsenal ကဒီပွဲမတိုင်မီမြောက်လန်ဒန်ဒါဘီပွဲကန်ဖို့ရှိတဲ့ခါကမထင်မပေးနဲ့ကိုဗစ်ပြဿနာတွေကြောင့်ပွဲရွှေ့လိုက်ရတယ်။ဂါမာတွေပွဲပိတ်ခံထားရတာ injury ဖြစ်တာနဲ့အာဖရိကဖလားဆေးလို့ရတာကိုဗစ်ဖြစ်တာကြောင့်ပရီးမီးယားလိကို request လုပ်တဲ့အတွက်ပရီးမီးယားလိကခွင့်ပြုတဲ့အတွက်သူတို့ပွဲစဉ်ပွဲရွှေ့သွားတဲ့အတွက်Arsenal ကစားမတွေကတော်တော်လေး fresh ပြန်ဖြစ်နေပြီလီဗာပူးကတော့ဂျားထဲမှာ Brentford နဲ့ကန်ရတယ်ဒီပွဲကိုကြာပေးနေညကျွန်တော်တို့ UK မှာဆိုရင်ည9:45မြန်မာစံတော်ချိန်နနက်2:15မှာကန်မဲ့အချိန်မှာလီဗာပူးဘက်ကရောဘလူးလူစည်းနဲ့ပွဲထွက်လိုက်မလဲလီဗာပူးအသင်းကိုကျွန်တော်ကြည့်တဲ့အခါမှာဒီတစ်ပတ်အတွင်းမှာကျွန်တော်ကစားခဲ့တဲ့ပွဲစဉ်တွေကိုကြည့်ရင်လီဗာပူးဟာပရီးမီးယားလိမှာရလက်ကောင်းတွေကိုပိုင်ဆိုင်ထားသလိုသူတို့အနေနဲ့Super Sunday မှာလန်ဒန်မှာလာကန်မဲ့ Crystal Palace နဲ့ပွဲလေရှိတယ်သူတို့ဘက်က Crystal Palace နဲ့ပွဲရှိတယ် Arsenal ကတော့အိမ်ကွင်းမှာဘန်လီမှာကန်ရမယ်ပွဲကတော့ပွဲကောင်းနေပဲဒါပေမဲ့လီဗာပူးဘက်ကကျွန်တော်ပြန်ကြည့်တဲ့အခါလီဗာပူးဟာပြီးခဲ့တဲ့ပွဲစဉ်မှာကစားထားတော့အခုဂျားရဲ့ပွဲတစ်ပွဲကြောင့်သူတို့အတွက်အတိုင်းအတာတစ်ခုထိလူအပြောင်းလဲလုံနိုင်ပွဲရှိတယ်ကျွန်တော်ထင်တော့ယာဂန်ကလော့အနေနဲ့အတောင်တင်းဆုံးလူစင်းနဲ့ပဲပွဲထွက်လာနိုင်မှုများပေမဲ့အနေအတချို့ကတော့သူအပြောင်းလဲလုံလာနိုင်တယ်ကိုသမားကတော့ခါလာဟာကိုပြောင်းလဲသုံးနိုင်ပွဲရှိတယ်ခံစစ်မှာတော့ Andy Robertson ညာတာပွဲမှာ trend ဖြစ်ပေမဲ့ဒီနေ့ပွဲမှာ Simic ကိုများပြောင်းသုံးမလားပေါ့ကျွန်တော်စဉ်းစားကြည့်တာပေါ့ကျွန်တော်ထင်တော့လီဗာပူးတော်တော်လေး strong ဖြစ်တဲ့ line နဲ့ပဲပွဲထွက်လာနိုင်ပေမဲ့ Andy Robertson ကလည်းကျွန်တော်ထင်တော့ဒါ Crystal Palace ပွဲထက် Arsenal ပွဲကိုလူဆုံးပိုသုံးမယ်လို့ထင်တယ်အဲ့တိုင်းဆိုရင်Andy Robertson ဂျိုမာတင်နေရာမှာ Ibrahima Konate ကစားနိုင်ပြီးတော့ Virgil van Dijk နဲ့ ဟိုဘက်ချန်ကတော့ Trent Alexander-Arnold ကွင်းလေက Henderson ရဲ့ Fabinho ကစားပြီးတော့နောက်တစ်ယောက်ကတော့ James Milner ကစားပြီးတော့ Curtis Jones ကိုပြန်အောက်နိုင်တယ်တိုက်စစ်ပိုင်းမှာတော့ Diogo Jota ရဲ့ Firmino ရဲ့ထားပြီးတော့မှ Oxlade Chamberlain ကိုသုံးမယ်လို့ထင်တယ်ဒါလီဗာပူးရဲ့ဖြစ်နိုင်ခြင်းပေါ့ Arsenal တင်းကြတော့ဒါအပြောင်းလဲတွေကတော်တော်ကိုစဉ်းစားရခက်တယ်ဆိုတော့ဒီပွဲမှာ Granit Xhaka ကဟိုတနေ့ကထုတ်ခံရတဲ့အတွက်ဒီပွဲမပါဘူးဂိုးသမားက Aaron Ramsey ဖြစ်ပြီးတော့ဘယ်တောင်မှာတော့ Kieran Tierney Gabriel Van White နဲ့ညာတောင်မှာတော့ Holding ဖြစ်ဖို့များတယ် maybe Tomiyasu လည်းပြန်ပါလာနေတယ်ဘာကြောင့်လဲဆို Tomiyasu ကမြောက်လန်ဒန်ဒါဘီပွဲကိုတော့ပါဖို့ target ထားတဲ့အချိန်မှာအခုဆိုရင်တော့ Tomiyasu ပြန်ပါလာပြီးတော့ Lokonga နဲ့ပြောင်းလဲနေတယ်သူပြောင်းလဲကောင်းပြောင်းနေတယ်ကျွန်တော်ထင်တော့ Lokonga နဲ့ maybe Chamber ကို defensive ပုံစံများတက်ခိုင်းပလားပေါ့
တကယ်လို့မာတင်အိုဒီကကိုဗစ်ဖြစ်လို့မပြောက်ရင်ပဲဖြစ်ဒါမှမဟုတ်စမစ်ရိုမတတ်တာရင်လူခွန်ကာနဲ့ချိန်ပါတွဲကောင်းတွဲနိုင်လို့ချိန်ပါမှုရတော့မှသူ့အနေနဲ့လူခွန်ကာကို defensive တယောက်ထည့်ထားပြီးတော့မှကွင်းလယ်မှာမာတင်အိုဒီကပဲဖြစ်စမစ်ရိုဖြစ်ကစားနိုင်တဲ့တိုက်စစ်မှုဖြစ်လာကစားကိုထားပြီးတော့မှဘေးတောင်ဘက်မှာဂါဘရီယယ်မာတင်နယ်လီပခါယူဆက်ကထားနိုင်တဲ့ကွင်းလယ်ပိုင်းတစ်ခုပဲအိုဒီကနဲ့စမစ်ရိုတယောက်သုံးနိုင်တယ်ဒီနေ့သင်းကြားမှာပြန်ပြီးတော့ history ကိုပြန်ကြည့်ရင်လီဗာပူးဟာ EFL ကမှာ၈ကြိမ်အောင်ချန်ပီယံဖြစ်ထားတယ်သူတို့နောက်ဆုံးချန်ပီယံဖြစ်ခဲ့တာက Kenny Dalglish အသင်းက Cardiff City ကို9ပြီးချန်ပီယံဖြစ်ထားတယ်အာဆနယ်အသင်းကတော့ EFL ကမှာ2018ခုနှစ်အာဆင်ဗင်ကလက်ထက်မှာသူတို့ဘိုလ်ပွဲအဆင့်ထိတက်တယ် Manchester City ကိုကိုပြတ်ရှုံးတယ်အဲ့မတိုင်ခင်2011ခုနှစ်တုန်းကလည်း Birmingham City ကို final မှာရှုံးခဲ့တော့ဒီကြားထဲမှာလည်း Chelsea နဲ့တွေ့တော့တဲ့ချိန်တူတော့နောက်ဆုံးတက်ထားတဲ့ final တွေကတော့တောက်လျှောက်ရှုံးထားတယ်ဒါပေမဲ့ Arsenal ဟာအခုလက်ရှိခုတနေ့ကလီဗာပူးကိုတယောက်ရုံနဲ့ကစားခဲ့တဲ့လူစင်းပွဲတိုင်းကိုကြည့်ရင်တော်တော်ကိုစိတ်သက်ပြင်းပြတဲ့ပုံစံမျိုးရှိတယ်တကယ်ကိုပင်ပန်းခံတဲ့တကယ်ကို work rate hard working ရန်ဖြစ်တဲ့အခါတကယ်ကိုပွဲကောင်းတစ်ပွဲကိုကစားခဲ့ရတယ်လီဗာပူးကအခု Brentford နဲ့ကစားခဲ့တဲ့ပွဲကိုကျွန်တော်ကြည့်တဲ့အခါလီဗာပူးမှာ quality player အပြည့်အဝရှိတယ်တခုပဲဂိုးရဖို့အတွက်ရုန်းကန်တဲ့အခါမှာဆာဒီယိုမာနေမိုဆာလက်တို့မရှိတဲ့တိုက်စစ်ပိုင်းကတော့ရုန်းကန်နေရဆဲဖြစ်တယ်ဖမီနိုရဲ့ဒီကိုဂျူတာကဂိုးသွင်းခွင့်နေတော့ရတယ်ဂိုးဖြစ် convert လုပ်တဲ့အပိုင်းနောက်တစ်ခုကလီဗာပူးတိုက်စစ်ပိုင်းမှာတကယ်ကို movement ကောင်းကောင်းနဲ့လုပ်နိုင်တဲ့မာနေရောဂျူတာရောမပါတာကလီဗာပူးရဲ့အားနည်းချက်ဖြစ်လို့အာဆနယ်တို့လည်းအများကြီးကန်ကောင်းတယ်အထူးဖြင့်ဆာဒီယိုမာနေရဲ့မိုဆာလက်ဟာလီဗာပူးကနေတဆင်အာဆနယ်ကိုအမြဲတမ်းဒုက္ခပေးတဲ့ကစားမတွေဖြစ်တော့လီဗာပူးကအာဆနယ်ကိုManchester City ပြီးရင်အခက်ဆုံးပြိုင်ပွဲပဲ Arsenal အတွက်ဒါအတွက်ကြောင့် Arsenal အသင်းကလက်ရှိအနေထားရတကယ်ကိုပွဲချက်ကစားရနိုင်ပြီးတော့သူတို့အနေနဲ့လက်ရှိအနေထားရဒီပွဲမှာဘလူးတိချပြင်ဆင်ကစားရမယ်ကစားရမှာက Arsenal အသင်းအနေနဲ့ Liverpool အသင်းကိုအင်ကွဲမှာအခမ်းရမှာဖြစ်လို့ Chelsea နဲ့ကံမဲ့ဘောလူပွဲအထွက်သူတို့ဘက်ကအကောင်းဆုံးတုံ့ပြန်ကစားဖို့ရှိတယ်ဆိုတော့အစင်လာကိုပြန်ကြည့်တဲ့အခါယာဂန်ကလော့ကဖလားပြိုင်ပွဲတွေမှာချန်ပီယံလိကလွဲရင်ကျန်တဲ့ရှုံးထွက်ဖလားပြိုင်ပွဲတိတ်အာရုံစိုက်လိမ့်မရှိဘူးဒါပေမဲ့လည်းအခုပထမအကျော်ရဲ့ဘလူးထုတ်လာတဲ့လူစင်းကိုကြည်ချင်းအဖြစ်သိကြတဲ့လီဗာပူးအသင်းဟာဒီဖလားကိုလိုချင်းနဲ့ကိုရအောင်ကြိုးစားနေပြီဒါပေမဲ့ဇာရမယ်အာဆနယ်ကလေဒါတကယ်ကိုယုံကြည်မှုပြည့်ဝတယ်အထူးသဖြင့်10ယောက်17ယောက်ကစားခဲ့တဲ့ Manchester City နဲ့ပွဲမှာရောလီဗာပူးနဲ့ပွဲမှာပါသူတို့ကစားခဲ့တဲ့ခြေစွမ်းပိုင်းတော်တော်လေးတိုးတက်လာတဲ့အတွက်မီကေအာတီတာနေနဲ့ပွဲကြီးတွေမှာတိုင်းတာတစ်ခုထိရလက်ကောင်းအောင်ယူလာနိုင်ပြီဖြစ်တယ်။မြောက်လန်ဒန်ဒါဘီပွဲမှာကစားတဲ့အတွက်ကစားမတွေပွဲပန်းမှုဒဏ်တော်တော်လေးကိုရော့သွားတယ်လီဗာပူးအသင်းဘက်ကလည်းတိုက်စစ်ပိုင်းကခါတိုင်းလိုမျိုးအရန်ကြီး strong မဖြစ်တဲ့အခါအာဆနယ်အတွက်အင်ကွင်းကစားရမယ့်အခါမှာအခွင့်အရေးများရှိနိုင်တယ်တခုပဲရှိတော့ဗျာအာဆနယ်က17ယောက်ကစားရင်အဲ့လောက်ကောင်းပါမလားဆိုတဲ့အချက်ဘာကြောင့်လဲဆိုတော့တယောက်ရော့သွားတဲ့အခါမှာကစားတဲ့ mentality ပေါ့စိတ်ပိုင်းဆိုင်ရာနဲ့17ယောက်ချင်းကစားတဲ့စိတ်ပိုင်းဆိုင်ရာကွာခြားမှုရှိတာပါလီဗာပူးက break တွေမှာဂိုးရနိုင်တဲ့အခြေအနေကတော့နည်းသွားပြီအရင်တော့ကလီဗာပူးဂိုးရတဲ့အချက်တွေအားလုံးကိုကြည့်လိုက်လို့ရှိရင်တကယ်တံပြန်တိုက်စစ်တွေကောင်တာတွေမှာကိုအမြဲရနိုင်မယ်အခုလက်ရှိလီဗာပူးအသင်းမှာအရန်ကြီးခံစစ်ကိုဒုက္ခပေးနိုင်တဲ့ကစားမကလက်ချိုးယူလို့ရတဲ့အချက်ပဲဆိုတော့မြောက်လန်ဒန်မှာကံမဲ့အာဆင်နဲ့လီဗာပူးရဲ့ပွဲကတကယ်ပွဲကြီးကောင်းဖြစ်တယ်ပြည်သက်တွေအနေနဲ့ဘယ်လိုမြင်ကြလဲလီဗာပူးကရောအာဆနယ်ကိုကြော်ပြီးတော့အောင်မြင်ဆုံးအသင်းတစ်သင်းအနေနဲ့ final တက်နိုင်မလားအာဆနယ်ကရောနောက်ထပ်ပွဲချက်မှာအာထက်တာနဲ့လူငယ်အသင်းကဘာတွေစွမ်းဆောင်ပြမလဲပွဲကတော့ UK စံတော်ချိန်ည9:45မြန်မာစံတော်ချိန်နနက်2:15မှာကံမှာပါဝင်ဘလေကွင်းကြီးကိုသွားရောက်မဲ့ Chelsea နဲ့အတူဘယ်အသင်းတက်ရောက်မလဲ Arsenal လားလီဗာပူးလားမီကေအာတီတာနဲ့တစ်ဖက်ကယာဂန်ကလော့တို့အားပြိုင်မှုမှာဘယ်သူအသာရမလဲကိုယ့်ရဲ့မြင်လေးတွေကိုကိုယ်မှဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်